ဒီနေ့ကျွန်တော်တို့ရဲ့ဒီအချိန်ကိုမဖြုံးတီးပါနဲ့ဘဝဒီအချိန်နဲ့တိစောက်ထားတော့အရာဖြစ်သည် ဝါညီများချင်းအချိန်လောကကြီးမှာအဓိကနဲ့တာမညကိုကောင်းကောင်းတဘောမပေါက်သူတော်တော်များများကိုကျွန်တော်တွေ့ခဲ့မှုပါတယ်သူတို့ဟာဘဝအရင်အနည်းကိုတန်မိုးမဲ့အရာလိုအလွယ်တကူပဲဖြုံးတီးပြနေတတ်ပါတယ်အပိုးချိန်ရေးချီဖြုံးတီးသည့်တဘောမျိုးလက်ဖက်ရည်ဆိုင်တွားလေးထိုင်ပန်းဟီလာဝါလာနောက်ပြောင်ကြီးစေကြဖုံးသလုံးစီနဲ့ဂိမ်းကစားကြတဲ့အချိန်ပိုးတွေအတော်ကိုရရှိဖြုံးတီးနေတတ်ကြပါတယ်မိမိကိုမိမ
ကျွန်တော်တို့ရဲ့ဒီဝက်ဖြစ်ပါတယ်လောကမှာအမြဲတစေကြားနေရတဲ့စကားများရှိပါတယ်အဲ့ဒါကဆင်းရဲချမ်းသာကွဲပြားမှုအခွင့်အရေးကွဲပြားမှုလူတန်းစားမညီမြမှုတချို့ကအလွန်အလုံးကိုချမ်းသာနေကြပြီတချို့ကအလွန်အလုံးကိုဆင်းရဲချို့တဲ့နေကြပါတယ် တကယ်တော့ဒါဟာလောကကြီးနဲ့မဆိုင်ပါဘူးလောကကြီးကသူ့ဟာသူတော်ဘာလို့လို့ဘာခံရမှမသိဖြစ်နေရသလိုလူတွေကိုကြည့်နေရတာပါလူတွေကဆင်းရဲချမ်းသာတာတူညီမျှရယူပိုင်ဆိုင်နိုင်ရေးဆိုတာလူတွေကပဲလောက်ကြရမှာပါလောကကြီးကဘာမှလုပ်မပေးနိုင်ပါဘူးချမ်းသာတဲ့လူကလည်းရင်းနှီးမြှုပ်နှံမှုအင်အားများစွာနဲ့ချမ်းသာတစ်ထက်ချမ်းသာအောင်ကြိုးစားနေကြသလိုဆင်းရဲနှွမ်းပါတဲ့လူတွေကလည်းလက်ရှိဘဝကလွတ်မြောက
ကျွန်တော်အနေနဲ့လှုပ်ရှားရုန်းကန်ကြီးကြပါတာလူညီမြပိုင်ဆိုင်ထားတဲ့အရာဆိုလို့လူဘဝမှာကျမ်းမာရေးနဲ့အချိန်မရှိပါတယ်ဒါလူတိုင်းအတွက်အကောင်းဆုံးအရင်းဒီတစ်ခုပါပဲအနေဆုံးတရောင်းစားတော်မှာတထေးကြီးတွေတမရကြီးတွေအထိဓာတ်ဥပိုင်ဆိုင်တာဆိုလို့အချိန်မရှိပါတယ်ငါကဘာကောင်းကြီးပဲဆိုပြီးအချိန်ကိုတီးခြားတူလောင်ကြောင်ပိတ်ထားလို့မရပါဘူးဒါတော့ဒီလိုအချိန်ကိုတချို့ကအလွယ်တကူဖြုံးတ
အချိန်တိုင်းဟာတန်ဖိုးဖြတ်လို့မရအောင်တန်ဖိုးရှိတယ်ဆိုတာသိထားဖို့လိုပါတယ်အချိန်ကိုဖြုံးတီးရဲ့ဆိုတာဘဝရဲ့ရီမန်းချက်မိမိတို့ရဲ့ဆွမ်းအားမိမိတို့ရဲ့ကျမ်းမာရေးမိမိတို့တက်ကြွလှုပ်ရှားမှုမိမိတို့ရဲ့ကြိုးစားနိုင်မဲ့အခွင့်အရေးတွေကိုဖြုံးတီးပြနေတယ်ဆိုတာသဘောပေါက်ဖို့လိုပါတယ်မိမိတို့ဘဝကိုအမှန်တကယ်ချစ်တယ်ဆိုရင်အချိန်ကိုမဖြုံးတီးပါနဲ့ဘဝဆိုတာအချိန
ပြောနေတာကိုတွေ့ရမှာပါဒီလိုလူတွေကိုအတူယူနီးနာမယူပဲမိမိတို့ဖြောင်းတီးသမျှမိမိတို့ဇေယိုက်နဲ့အခွင့်အရေးဆုံးရှုံးမှုတွေကတော့ဘာနေမှာပဲဖြစ်ပါတယ်အချိန်တွေကိုဘယ်လိုဖြောင်းတီးနေကြပါသလဲသိချင်သလားလက်ဖက်ရည်ဆိုင်ပြီးရဆိုင်ပန်းချံကလပ်များအပြောပါးများပါဝင်တော့နေရာတရများဒါတွေကိုသတိထားကြည့်ရင်သိနိုင်ပါတယ်အချိန်ပြောင်းချင်ဟာကျွန်တော်ရဲ့ယုံကြည်ချက်ကိုဝေဝါးအောင်ပြုလုပ်ခြင်းမ
အခွင့်အလမ်းတကားကိုဖွင့်အခွင့်အလမ်းရရင်အောင်မြင်မြင်ရှောက်လန်းနိုင်ဖို့အချိန်ကိုကျွန်တော်တို့စုဆောင်ကြပါစို့အခွင့်အရေးကိုမွမ်းမံနိုင်ခြင်းဖြင့်ကျွန်တော်တို့လက်တကမ်းတွင်ရှိသောကောင်းကျိုးရလဒ်ကိုလမ်းဆွေယူနိုင်ခြင်းသည်ဘဝ၏အကြီးမားဆုံးပညာပင်ဖြစ်သည်အခွင့်အရေးကိုမွမ်းမံခြင်းကျွန်တော်တို့လူသားရဲ့မျှော်လင့်ချက်ဟာမိမိတို့မှာပြေဝနိုင်ခြင်းမှာမူမတည်ပါဘူး ဒီပြေဝအောင်မွမ်းမံနိုင်စွာအားမှာပဲမူတည်ပါတယ်လူငယ်တွေရဲ့အနာဂတ်ဟာသူတို့ရဲ့စိတ်ကိုမွမ်းမံနိုင်စွာမှာပဲအများကြီးမူတည်တာပါမိမိပညာရက်ကိုမဆိုလေးလာသင်ယူမှုထက်တန်တဲ့အသိပညာကိုငန်းငန်းတက်လိုချင်လိုအပ်လာရင်တာမန်လူထက်ခေါင်းစလုံးပခုံးတပြင်ပုံမြင့်လာသလိုပါပဲမိမိတို့ကိုမိမိတို့မွမ်းမံမှုရှိနေခြင်းဟာအောင်မြင်ရဲ့အလားအလာအသီးအပွင့်တစ်ခုဆိုလည်းမမားပါဘူးဘလို့မွမ်းမံမလဲစိတ်
Momamu Dua Lanindi, Soyo Lanindi, Dariha Eri Lu Bomawe Mudivare, Amyapin Duya Ludega Yokuwe, Momani Jarawa, Samyaga Chiviatigo, Moman Lai Jara, Dadan Dana Quara, Nanga Chani Ria, Moman Hajara,
အဲ့ဒီလိုပဲစိတ်ကိုမုံမှန်မှုအချင်းစရိုက်ကိုမုံမှန်မှုလိုအပ်နေတဲ့ဆိုတာသတိပြုမိဖို့လိုပါတယ်လောကမှာအောင်မြင်မှုဆိုတာမိမိဒီမှချက်ထက်ပိုပြီးဖြစ်မလာပါဘူးဒီမှချက်ကြီးမားလို့ဟာအောင်မြင်မှုကြီးမားမှာပဲအောင်မြင်မှုကြီးမားဖို့အတွက်ဒီမှချက်ကြီးမားမှာထားနိုင်ရင်မုံမှန်မှုကိုလည်းကြီးကြီးမားမားပြုလို့ရပါမယ်အဲ့ဒီရောက်ဖြစ်တယ်လို့နေတဲ့ဝတ်တဲ့စားတဲ့တဲ့သူများအောင်မြင်ကြီ
Popo Baba alway don't za lonely me, a cow so mequecha. The lazy I got pitilu dwani me, so in up Boaha, Maniga yo, Dinio, Manapian yo, Kala doma, the adine doma wabe. Woman jinsura, Erarin and Sajin by Yalapa, Erarigo Sajin, Dreby, Need I Woman Jiba, a queen Yisura, commanded the gang with Yala Valley me. General Seka, a thin pinili, a yaya raiha, a thin pinili be. Nizi and Timji. General Ha, Mimi Kugu, Mimi Tota, Jansa Samyama, Diga Lewa Chaka, Mimi Doi, Nizi and Queen Yu, Josie, don't chabu babe, a chinkala. A do a sado di, Guebiara Luro Dre, Guebiara Debe, she to get ubi, a queen Yu le Lurai Lurai, the mute barazi, the Boba Lakayamawa. Ludia da dama, Queen Ida, Shidi Bawanjendi, a child Ludia da, Queen Laya, a Queen Lam, Bordue Laro, a time Yogi, Pitching Pinny Valley me. Tiwa do the army more tethered than the Sana Shido do die and drag, Tiwa do the army more Queen Erile, the bone of being Sony Valley me. Dido Lumium Yaga, a Queen Ewe Shama Dream, Dubara Pandi Raba, Kesar go Sawyer and Sana Shinne, Machimani Sawyerame Sura Danitanga, Luo Don Ari, Bini Raba. Tamia Tatane, six and up, Jimjayam and Lurava Loga Yat, a queen yego. Mindre, don't chatter to Manamiao, a queen yri, Bomolo, Bini Rava, Gita Domia Loga Mimare, Jada don Nara Javare, Dida don Sega Divare, a queen yloa Meshiva, who saw you now, Mini Dango, Damoshi, a don't you be a queen yego, designer man, sharp winning Miara, a queen yego, Driamava. Josiah, a queen, Almia, a queen, do that Giwaya, a queen, Boya denies a queen, the queen, Yaha, Mimido Jelea, Pawanya, Logaya, Logan Queen, Boma, think Matiwau. Mimiga, Nazi, and Tim Chiba, the queen, Aloha, Mimi Boma, Mudiraba, Mimio Boadala, Almian Chiton Yaha. A ping up, Bila, don't have to Kuma Mashibau, go, go ring up, Lare, a twin to Ara, Chipare. Aumye doja ga akwin yi dwa mienan nu cha ni jima. Adwe go adde sangu nyachi mpye li la ame. Thamye do mien lo nu cha ro sida li la mu pshum yu ro tu dwa akwin yi ga bola zamye ba. Mimi lo go go yu ni me wasa sinye mu ni taim piu mu mu go giyu masai du. Pekada sa sani me si me ji manja me di cha mu me ni ya miya dwa do. Ni du miya dwa do akwin yi ne. Tuta Aumye Musura Nuwa. Amyeta Se Yida Kho Gwin Sha Nidu. Aya So So Mataya Akwin Yee Chao Nidu. Tane Gong Poku Midai Lota Duri Atrele. Tuta Aumye Mo Akwin Yee Ha Nuwa We. Yeshe Amyeng Gaswa. Lwe Kuri Aloko Shapwe Lokai Nidu. Acheng Kana Cha Mienzwa Aloko Amigo. Nyingwe Duro Atrele. Tuta Aumye Yee Akwin Yee Ha Nuwa We. A queen yi dwe bion yan du, yin yan du, amyen de se chan si yu kwa tan du, gu wai song pya chan ma shi, du da ba on dao gu wai ngay yan jen yu chen du dwe le nu ba wai. Man gai ne se de ane ta shi ma la, ao miyemu gu u di ni ne da ga a long a bwe la ma ba, ma wa ha gan ye gaza wai de kum ho ba wu, mi mi yo pya chan na sa na bian pya mu a dwe, a queen yi gong gong ji wa ni de lo ga yi su ra mi ma ta wa ne, a chen ni na chen ga ha wi yo di pya si a shi ni ba zi, ดูได้ดูได้อ๋อมเวคัมหมดอีด้วยปาชินีบิดามิมิโลคันดาโกอตวยมาเก้งอ๋อนี่แหละอ๋อมยีกริยาเมียกูราอะต้องฉะไล่ปาบวาดั่วแท้ๆตันๆทิติเยออกดาอะต้องฉะไล่ปาอ๋อมยีตู้แต่โบอขึ้นยีด้วยนี้สินะอะเต็มเพียงนะตะนี้นี้มาอ๋อมยีมุยาชีโบอะเตชาวาเมษวยลุ้เสียฤตึ่งมะลายเองลุ้ตินเนี่ยลุ้ตวยมาทิติเยออ๋อมิมิโล่นไหนโมคัดลาเด အလုတ်တွေရှုံနေကြတယ်ကျွန်တော်တို့တွေအလုတ်တွေတိတ်ရှုံနေပြီလားကိုယ့်ကိုယ်ကိုစက္ကမလက်မိကြည့်ရမလို့ဖြစ်နေအောင်အလုတ်ကတိတ်ကိုရှုံနေကြတာလူမှုရေးစီးပွားရေးမိသားစုအရေးတွေကို
neither one lonely in my Facebook at the genuine post we will lie in patching it, the rain we will teach in it, sapiens the archie in changing it. Need I let chat tightening it? Chapa will give you easily little loaching it. Vivaline, who are lady, are lady, pull like chin here. To me, I post there with me all as such you like chin here. Aima by Hinchelle, Pedrale, Limela, Ponino chain up with Lumini Avenue on the chip ကိုကမလေးကတော့ဗပစ်တဲ့ညာဖြစ်တယ်စုံနေတာပဲအလုပ်တွေရှုပ်နေတာများကိုတယောက်တဲ့အလုပ်တွေရှုပ်နေလာလို့ထင်ပြီးဘေးဘက်ကြီးလိုက်တော့လေအားလုံးနဲ့သူ့ဟာနဲ့သူအလုပ်တွေရှုပ်နေကြတာပဲဟုတ်ယထားပေါ်မှာဘတ်စကားပေါ်မှာတော့မအားကြပါလားဖေ့စ်ဘွတ်ကြီးတဲ့လူကကြည့်မက်ဆေ့ချ်ပို့တဲ့လူကပို့ငကြက်ကလေးနဲ့တစ်ချက်နားထောင်တဲ့လူကနားထောင်ကားပေါ်ရထားပေါ်မှာတီးအောင်ဗီဒီယိုခေါ်နဲ့လ
ပြောင်းလဲလာလို့ဖြစ်တာမိုဘိုင်းဖုန်းတွေအင်တာနက်တွေကွန်ပျူတာတက်ဘလက်တွေပေါ်လာတော့စက်တွေကြီးအရင်ရာစုနှစ်တွေထက် အစားပေါင်းများစွာကောင်းလာတော့ကဘာကြီးကရွာကြီးတရွာလိုဖြစ်လာခဲ့ကြတာပါပဲအဲ့ဒီတော့ဒီချင်းကြည့်ချင်းသိရကြည့်ရမယ့်အကြောင်းအရာတွေတိတ်များလာတာပေါ့ဖက်လို့မကုန်မက်လို့မကုန်ကြည့်လို့မကုန်နိုင်တာတွေလည်းအများကြီးဖြစ်လာတယ်အဲ့ဒီလိုဖြစ်လာတော့ကျွန်တော်တို့ဘာတွေးရမယ့်အချိန်တွေနာနာနေနေနေရမယ့်အချိန်တွေမိသားစုနဲ့အေးအေးဆေးဆေးစကားပြောချိန်တွေနည်းလာခဲ့ကြပါပြီအိမ်ထဲမှာနေတာတော့အဖေကအီးမေးချက်
ကျွန်တော်ကတော့ဒီအလုပ်ရှုပ်နေလိုက်ကြတာလုံးစရာတွေလုံးစရာတွေတော်တော်များများခက်ကြီးပါအဲ့ဒါတွေကိုလုံးနေရလို့လားကြီးပွားချမ်းသာမယ်ဆိုလို့ကတော့ကဘာကြီးဟာရွှေတုံးကြီးဖြစ်သွားမှတည်ကြတယ်အဲ့ဒီတော့ဒါတွေကိုဘယ်လိုလုပ်ရင်ကောင်းမလဲစဉ်းစားကြည့်တော့ဖြတ်ကနေစတီဗင်ကော်ဗီရဲ့ The 7 Habits of Highly Effective People ที่เอาเอาเมียเอาลงไหนซวนชื่อได้ตัวนี้มาชื่อได้อเลถคุณเฉ็ดซาวโกปี้มิมิเดดีซาวโกก็ซีมันคั่นกวยหมู่เนี่ยเป้มิมิโกก็ภิญญ์มิวอ่ะลงได้เนี่ยเป้มาดูใจมาเนี่ยจอจ้าเนี่ยซาวโดอูบานักงานกามาคอมมูนิตี้ตลอดมิมิอ่ะตัวนี้วนทั้นฤยาผิญญ์มิวหมู่โกดีซาวโกละซวยท่าจ้ะเลยไอ้ซาวโกก็ไดเมเนจเมนต์อฉิงโกซีมันคั่นกวยยิงโกตั้วตริยาไล่เดตะเกยรอดาอฉิงโกซีมันคั่นกวยดาแท้มิมิโกก็ซีมันคั่นกวยได้เจ้ามาไอ
ဒီရရအောင်မိမိတို့ဤမှန်းချက်တွေရောက်တထက်ရအောင်တကယ်တော့ကိုယ့်ရဲ့အချိန်တွေကိုယ်စွမ်းဉာဏ်စွမ်းတွေကိုအဲ့ဒီအရေးကြီးတဲ့အလုပ်တွေမှာအဓိကသုံးရမှာလုံးရမယ်အလုပ်တွေလုံးเสียလုံးချင်တာတွေကိုအောက်ဖက်မှာဇာတ်လေးမျိုးနဲ့ခွဲခြားအကြံပေးထားပါတယ်အဲ့ဒါကတော့အရေးကြီးတဲ့ ဘာဖြစ်လို့လဲဆိုတော့အစားတော့အရေးကြီးတယ်ဒါပေမဲ့တနည်းလုံးဖြည်းဖြည်းချင်းလှုပ်သွားမှာဒါကြောင့်ချက်ချင်းလှုပ်เสียမလို့ရနံပါတ်3အရေးမကြီးဘူးညီမချင်းချက်ချင်းလှုပ်ရမယ်တော့ အရေးလက်မကြီးဘူးချက်ချင်းလဲလောက်ဆရာမလို့ဘူးကိုဗစ်ကတော့ထိထိရောက်အောင်မြင်ချင်အဲ့ဒီအလုပ်တွေက 3 နဲ့ 4 အလုပ်ကိုနည်းနိုင်တမျှနည်းအောင်နေပါလို့အကြံပေးထားပါတယ်သူရဲ့အဆောင်ထဲမှာတော့ဇာတ်တွေဘာတွေဆွဲပြထားပါတယ်ကျွန်တော်ကတော့ရေးဦးပဲဖြစ်ပြီးပေးထားတာပါ
ที่เอาเงินเจ้าหน้าที่ไปหาลูกเจ้าหน้าเนี่ยมาเว้ยมีมีเลยเช่นนี้เนี่ยสวารีกูปูจูชิยองต้องใช้จ่ายไปเลยบางทีเราเลยสวารีที่เจ้าหน้าเนี่ยสวารีเอาลูกมีเรื่องอาเจ้าเช่นลูกบุลูดีพิเศษบุลูดีพิเศษกูบอกว่ายิ่งมันจะไปไหนก็ยังต้องเอาอินพุตเนี่ยมีเยี่ยจีเดอลูกมีเรื่องพิเศษว่าเว้ยอันนี้เราที่กันเนี่ยทำเนี่ยอเมริกันเนี่ยต้องรีเร่กับไปหาอันนี้ยี่จีเดอินเราอเมริกันไปหาเราเราอเมริกาเลย ตรงนี้สุดาเมียวสนิทจะคุยช้าสิบชั่วโมงกันหน่อยเพราะว่ามาเป็นลูกมาเอาเงินเสียเจ้ามันชิวเอาเปล่าแต่ในงานงานมาเช่นตรงนี้เลยสิมีเป็นมีดาวมีตัวอีกคนหนึ่งเช่นนี้สนิทด้วยได้เช่นตรงนี้เราว่าไหมแค่ที่แกเล่าพูดเราลูเลยไม่สวยกูจีพูดลูเลยกูมาเป็นลูอีเช่นนี้สิเดเลยกูมาเป็นลูตัวเจ้าที่เนี่ยนี่ตีเดเลยเปลี่ยนจีพูดเราลูบี กูจีสีตีบ้าฉันรู้ลูเรียหาแต่ข้าราชการมากูกูรองบ้านมันตีอะไรสีเด็ดเดียวมีอะไรสีบ้าเลยกูว่าน้าวกูมันตีบุกูอาจจะเช็คกูมันตีบุพยายามพยายามกูว่าเสียละมีอะไรมีละงาละเพราะเราตัดว่าเลยสุราเราไม่ตีจ้าบ้าบุไอ้ลูกกูไม่ตีจ้าหรอกกูเนี่ยเอาเงินกูจะมาสีเดียวมาเอาลูกเจ้าอะไรเสียงอ่ะเป็นหมดแต่ในเดือนมีเงาอีกูนี่เลยงากูมันเล่นเช้านี่เลย ไอ้ที่เราตลอดจะชอบเรียนนี่ทายเล่าชาตัวอะไรอย่างเราเป็นสัตว์ตัวใดเล่าหนี้จ้าละมีมีเราเจริญนี่อะไรเล่ามาผมเปลี่ยวมือจ้าเราบุที่เราสงสารยี่ด้วยจูซ่าอาทอมุรีตัวเดียวเอาเมียมุรีตีมันเส้นซ่าเจ้าบุแต่เจ้ากูกูจีบตีพูดลูราวะเพราะว่ามาเอาเมียตัวเดียวสุราดีเช็คกันยังว่าเอจีราวะแต่เจ้ากูเช็ดกูวันนั้นไปเล่ากูเล่าปะถ้าส่วนยี่เล่าเล่าหนี้มันเอามันตีเราบุ ลูกหาคุชเดอลูกกูเล่าหนี้ยังเอาเมียมาหวังตาลำหอบูเอาเมียมุจูซานี่เลยการันต์เช่าเล่ามาเลยจีนนี่ละอายานี่ละแต่เจ้าที่ลูกพี่บอกสุราคุกุกุตีบุจีบุลูวาเลยแกเข้าไปวิคุกุกุตีบุสุราปารีกุตียามาเลยอาตาเชอาเนเจอร์ตีบุลูวาเลยกูยังอยู่บ้านสัญญาปัญญาอีเช่ตัวเจ้าส่วนสาวีสาเรอปายนี่มาเป็นยาอาตาเดเลยเป็นยาอาเนเดเลยตียาวาเม ถ้ามากูว่าอาตาเลยลูกกูยุ่ยเชลูกกันนายแม่อันนี้นี่อะไรกูพิเศษมั้งแม่นายมาวะนั่นคือว่ากูว่าจะน่ะกูอยากยุติมุกูพูดว่าอย่างที่เป็นสาระรู้เลยที่บอกลูกว่าเลยอะไรอยู่ตัวอาเป็นแม่เสียเป็นจำบัวแต่นี่อาเป็นกูว่าเป็นลูกมีเลยกูยังกูด้วยมีสาวกูเจอละวะไอ้มีสาวรู้เรื่องมากูหาเป็นลูกมีสาวรู้เรื่องมาป้าจะเลี้ยสุราที่เอาน้ำมูนาลียี่ปีท้าชิมาเลย เดี๋ยวอยู่เอ๊ะสมาที่เราลืมอยู่ว่าพี่นายตัวเราตัวเราตีแต่ละวันนี้เช่นจ้าเลยลืมยานะไม่พอยาละสกัดวิปยาละที่เราวันนี้ยามจะจ้าวกูว่าตีแต่ละวันนี้เช่นเราใส่ยามอยู่ใส่กูเนี่ยเล่าดามอยู่ที่ดีเนี่ยเนี่ยในทางเล่ากันยามอยู่เวจ้าจ้าเลยเนี่ยลืมยอดมาที่เราลืมอยู่เรื่องจ้าเราพี่ๆป้าๆนี่แม่บริเวณมันส่งไม่สวยป้าๆนี่พี่ปุ๋ยเลยพออยู่เลย เจ้าเราไปดูว่าปูเก่าเนี่ยลูกเจ้าลูกมีอาวุธตัวเราเจ้าเราสิวายจะมาเลยกูไปเล่าเงี้ยเล่าเงี้ยจ้าดูเลยวันนั้นเนี่ยมาสุเลยเป็นยาต้องเตะลูกมีเลยก็ที่เป็นยาละมาที่เราลูกมีเจ้าเราเจ้าเนี่ยจะมาเลยสาดอเลยสาปีพัมมาบีที่เป็นยาเจ้าว่าเลยลูกมีวะที่เราลูกมีเอาหน้าตรงยาเลยลูกมีมาปูเสียมดีราวะกูมีราจันจิเมตัวเมมันสามเมตุยขอมีอาเจียนยามปีเม แล้วงั้นคุณเนี่ยมาสวยยาดูเนี่ยตัวตัวเลยยี่บาทไหมลีแต่ปีนี้เดี๋ยวมาที่เราลืมอยู่จ้าเราปีนี้เยลูเราก็เอามาเจ็บบุแล้วมาตัวเราเลิกใช้ยันเดือดขาวยาวยิ่งชูใจยันตัดที่รีบไปพิลาลาเลยสิเลยแล้วมาบอกว่าเต็มไปเลยแต่ปีนี้เราสิเลยเป็นลูกเราเป็นลูกพ่อยาแม่ลูกเรียกแต่ผมน้องกับลูกสิเลยลูกเรียกเป็นลูกเล่นแต่เป็นแต่สารพิษด้วยจงการเต็มไปด้วยขยันดูพ่อยาลูกเรียกเลยบอกงาปุ่มแม่เนี่ยมา แต่ช่วงลุยยาเบียวจ้าราชีวาเลยวันนั้นบัวก็มาเก่ามัววะตัวเบียวจ้าเลยมันเดินเดาไม่มาเลยวันนั้นสุราคุบัวคุบมาไปมูตุ้มยาอีอาตาปีท่าเลยสิ่งใดลุลุยาละเช่นเช่นเรื่องเช่นนั้นรับบัวเลยมันเลยบ่าวถ้าส่วนลุยยาคุบันสิบวันยี่สิบเอ็ดท่าลุนี้ยาเรามาละไอ้ลุยเลยมาหูดีบ่าวไอ้ก็สาบีเนี่ยยินดีมีเงินนำมาใช้ไปปุ่มมาเวงเวงลีเนี่ยนี่เช่นยาเลยลุยเลยชีวาเลยถ้ามาเต็มยาเกเร ไอ้เราลืมอยู่ทุกทีมากูว่าเป็นเราลูกสามอยู่เนี่ยมาป่านนี้เลยกูกู
ကိုကသားကြီးမချမ်းသာခြင်းနေပါစေတည်တည်ငြိမ်ငြိမ်နေရတာဝယ်တဘောကြတဲ့ဆိုရင်တော့ဝန်ထမ်းလို့စီဝါရေးလုပ်မယ်ဆိုရင်တော့အသက်ကြမချမ်းတဲ့လုပ်ငန်းမျိုးကိုလုပ်ဆိုစားကြိုက်တဲ့ဆိုရင်တော့ဒီအတိုင်းမှတ်ယူရနေမယ်အစားတကယ်ကိုထုံးပေါက်အောင်မြင်အောင်လုပ်အဓိကကိုယ်ပိုင်လုပ်ငန်းမှာဝန်ထမ်းမှဆိုတာတွေကိုနားမယောင်မယ်ကိုယ်နဲ့ကန့်ညီတာကိုပဲလုပ်စေချင်ပါတယ်ဒါမှလည်းလ
ဒါကြောင့်အောင်မြင်ခြင်းနဲ့ဆိုရင်ကိုကိုကိုတီးဖို့အရေးကြီးတယ်တကယ်တော့လောကကြီးမှာညံ့တဲ့သူဆိုတာမရှိပါဘူးဖခင်တခင်ပြေးလိုက်တဲ့အစွမ်းအစာတွေကိုရှာမတွေ့သေးတဲ့သူပဲရှိတာပါဒါကြောင့်ကိုယ့်အစွမ်းအစာကိုရအောင်ရှာပါကိုကိုကိုရှာပါဘီရင်ကိုနဲ့အဝင်ခွင့်ကြပြင့်မဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့အောင်မြင်မှုတွေကိုအခုပဲစတင်လိုက်ပါရှေးရိုးဆွေးတွေနဲ့စနစ်ကျနေတဲ့အချိ
ကျွန်တော်တို့ကအချားနိုင်ငံတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဆွေးနည်းနေတဲ့အချင်းတစ်ခုကိုပဲဖြစ်ဖြစ်စနစ်တစ်ခုကိုပဲဖြစ်ဖြစ်မလုံမဖြစ်မှန်းသိရတဲ့ပြည်ပြောင်းလဲပြဖို့အင်မတန်ဝန်လေးကြတဲ့ညီမယ်အဲ့ဒီညီနွေမပြောက်တည်း၍စုံဦးတီထွင်သူဆိုတာတော့ပေါ်လာနိုင်ကြအကြောင်းမရှိပါဘူးဒါကကျွန်တော်တို့နဲ့အချားနိုင်ငံကလူတချို့နဲ့ကွာတာပဲကျွန်တော်တို့ကအဲ့ဒီညီနွေကိုလ
ကျွန်တော်တို့ကိုမရှိတယ်လို့လုံးနဲ့တွေ့ဝင်နေတာတကယ်တော့ပြင်းနေကြတာရေးတာခိုးရေးစုံမျောချင်နေကြတာလို့ပဲကျွန်တော်ထင်တယ်စနစ်တစ်ခုစီကံတစ်ခုအချင်းတစ်ခုဟာဘယ်လိုအကျိုးမရှိမှန်သိနေရတဲ့နိုင်ငံပဲဖြစ်ဖြစ်လူမျိုးပဲဖြစ်ဖြစ်လုပ်ငန်းမှာပဲဖြစ်ဖြစ်မကောင်းမှန်သိရတဲ့ဖက်တွေထားရင်ကြားလိုက်ရင်ခက်ခဲမှုတွေဆုံးရှုံးမှုတွေနဲ့ရင်ဆိုင်ကြရတော့တာပါပဲမိမိတို့ရ
ဒီလောကမှာအများကြီးပါအမောက်တွေ့ရင်မြင်ပြီးရင်အမှန်ပြင်မှုလိုပါတယ်အဲ့ဒီလိုပြင်ဆင်ပြုပြင်ဖို့ကိုလည်းကြက်ပြက်တားတားဆုံးဖြတ်ချက်ချဖို့လိုပါတယ်ဒီနေရာမှာလူတချို့ကအမောက်ကိုလည်းတီးတယ်မြင်တယ်အမှန်ပြင်မှုကြတော့ဆုံးဖြတ်ချက်ကိုချဖို့ပြင်ဆင်မှုကြံ့ကြာနေတတ်ကြတယ်မပြတ်သားတာတွေရှိတယ်အဲ့ဒီလိုတွေရှိလာတဲ့အခါမှာကိုလိုရမာကလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုကြည့်
Tamamo do lemon do that. Just sing your lemon sheet, yet then Nidala, Daria Bajale, a chain in a chain carjana, Tamamo Mimi, a drink or you, sir. Chincha Muri, Lecho Nida, Jana, Sura, Onaga, some cheppy mava. Tao Chicken Mijanaru have yet done a somber checko charma, Boama Pumu come with a somber checko chana me swing, General Wahale Pumu come with a Niazigo, Udi Dorame Sura, Dijababe. Bawama Kulanko Shana Mudra, Lango Lamango, Yuja Sura de Gero, Bawaya Sinkomu dear Lue, Suile Yavare, Dame Dilu Lamango, Yina Musurale, the Gedge Pioya and Tile McKay in Lavau, but you must object down at some church of Yay and Chalai Puave. Eddie or Amari would mean a man would be in a mood address Sura, just down at some church at General Lure Sura, Dita Puave, Amar would mean a man Jemma. Lure Boma Mita Tana Musura, but what was only Miko go a chuja, a yin juza mava. Mita mane, pounding such a yeha, Mimikura and chujama, to mea pole a chuja, lona mava. Mita Pina, such a ma, Tenoriha, Tuna do pounding such a yar and yama, Yudare Mita, Mankans are pounding such a yamara. Ye she did not come near a pounding such a yu yamava. Pounding such a yu, a kaimezo china, nine chuaro. Use up Shama de Mita, you will look your mama. Blaube Kakeshi, Blaube, we, Jaga, Lu, Blaube, Chuncho. Shama de Yuta de Mita, Junera, China, Tai, and Pelumia Bau, Mita paying bounding session yuga, Bawano Sabare, and Mita Kayan of Bian Lamashiro War, Mita going like Yuzako Navave, Mita Maduro Mimiaha, and Nina Kandamari, Pichara Miare, Mita Zaina and Nina Kanjarawa. Dido, do. Nina can mugu yare duha, Dugo beroma mamijaro babu, Driare, almijare, you de chicken yare. Didom you? The boat harry shiro. Loka mamita ying and a pounding aha, a man ganzo, a mum yaso pounding sesa muvelu suavame. Mita nan chinao dying, go out, you will show yare loot, pure loot the chugu, dribu bare. Mita ha pomantare dia,
Tanning loud that higher at the Bormu Shivare, a swinger of Mida Taluin or a Mima Shonawa. Loki and Mima Kua Shonawa, Mida Sura, that the water will make sweet and inet. Chicken Mian Novi, a juicy wow, Lula at the body up your barre, but I did an achievement swing and Midaha, Parmi Seba and the Matabawa, Tami met any Ama, Lumia Nine, Pinya Parmi Lu, a Mizo, a two a tate dom hobabu, and I've been Midae at you, Anine, the set of Bavaro, Chanazo, Eta, Nutala. Macaulay, Ama, Mamada, Luchin, Natchet, Nadu, Sam Shoda, Mia Say, Lena Matishara, Seika, Kauzwa, Dijida, Miana Gilena, Matuimawe, Tiara, Baisoma, Manyango, Totuin, Timi Yara Bave, Ama Sana, the Kua Mita, De Inchet, Tamia Lake, and Seman Pieta Kujura, Mange Quadogu, Kujuo, Jimini Robe, Mimita Tare, do yet Jugo, Gini Rora Bave. အဲဒါကြောင့်ကျွန်တော်တို့ဟာလူဘဝမှာသူများမေတ္တာတွေများများရဖို့လိုတဲ့မေတ္တာရာရလူအပ်တာတွေအားလုံးပြည့်စုံလာမှာပါချစ်ကြိုက်ဆုံးမြတ်ချစ်ကြိုက်ဆုံးမှတ်မှုနဲ့ယူသားဖြူစင်တဲ့မေတ္တာဦးတော်ရောထွေးလို့မရဘူးเนาะတကယ်တော့မိတ်ဆွေတငယ်ချင်းအပေါင်းအသင်းအပေါ်ဆက်ဆံတာဟာယူသားဖြူစင်တဲ့မေတ္တာတရားပါချစ်ကြိုက်ဆုံးမှတ်တဲ့စိတ်နဲ့ထားတဲ့မေတ္တာကတော့ရယူလိုမှုတွေပြည့်နေတဲ့တဏှာ
ဖြူစင်ယူတာနဲ့အကျိုးကိုရှိတဲ့မှတ်တင်မှုဖြူစင်ယူတာနဲ့မေတ္တာပြမြရင်လည်းရန်ညှိုးဖွဲ့တာမလို့မုံထားဖြစ်တာမပါပါဘူးအလိုဆုံးဥပိ္ခာနဲ့ဒါတုံးမြလိုက်တာပဲရှိတာပါကျွန်တော်တို့ဘာသာတရားတော်အရာမေတ္တာကနေကိုကျိုးမပါတဲ့အချစ်ကိုတဆင့်ပြောင်းလဲဖို့ဓမ္မဒီနဲ့ပညာမပါပဲမရနိုင်ပါဘူးဓမ္မဒီနဲ့ပညာပါရပါမယ်ဒီထက်ကြီးမားရင်တန်တဲ့မေတ္တာတဘောကြတော့တစ္ဆာနဲ့ပါ
Shivare, Mangana Kojo Siwa with Sharagale, to Rua Bomi Datana Mubabe. Need that be one in you had a chance to go like Kulube, Joshin Chanazi Chimare, Elo Nita de Boda, Yoni Naima, Mimiko, I let a chance to Miane, Ichan Diazwa, a douche and rain in Haimawa. Eri Chima de Zainu, the Chalu Ribbe, Joshin Chanarale, Kuju, Kosiwa Lue, Chinshalaware, Loka Mako, Jumatia, we a Lura Mahobabu, Kojo, Gia de Lue, Miajule, Nejiarao, Biorawa. အဓိကကမေတ္တာထားပြီးပေါင်းနေဆက်ဆံတတ်တဲ့အချင်းကိုကျွန်တော်တို့ကြိုးစားကျင့်ကြံရဖို့တိုက်တွန်းချင်တာကျွန်တော်တို့နေထိုင်ရာပတ်ဝန်းကျင်မှာမချစ်ကြရင်တော့မမုန်းကြရင်မကောင်းဘူးလားလူတွေတယောက်ကိုယ်တိုင်ပြင်ရတယ်စိတ်ကိုမပြင်ကြဘူးစိတ်ကိုပြင်မှလာမေတ္တာထားနိုင်ကြမှာပါမေတ္တာထားခြင်းတွေဟာပြဝါဆုံးမိမိကိုယ်ကိုအချိုးကျအောင်ကြိုးစားရပါမယ်မေတ္တာများနဲ့ပေါင်းနေဆက်ဆံရေးဟာမိမိကိုယ်
Taing, Koga, Dila, the Mari, Pinya, Kaima, Mumu, Jinja, Yavame, and I will have Yari Mohbabu. I think she love you, so you know. Loka Jinja, Mamma, Mita, and Pounding Sess and you, Yashila Mava. Choosing Yoda Mita, Pounding Sess and Ma, and Lo Emia, Taya Chinuwe, Gaunabuau, Tenoria, Shima, Mulebabu.